ကဲမနေ့တော့ကျွန်တော်ဗီဒီယိုကလစ်တစ်ခုထဲမှာကျွန်တော်ပြောသွားတယ် One Championship နဲ့ UFC ရဲ့ပွဲနဲ့ပတ်သက်ပြီးကျွန်တော်မနေ့ကနည်းနည်းရှင်းလင်းချက်တွေလုပ်သွားတာပေါ့နော်ပြီးတော့နောက်တစ်ခုရှိရဲကျွန်တော်မနေ့ကပြောသွားတာပေါ့နော်မကြာခင်ကျွန်တော်တို့မြင်တွေ့ရမယ့်ပွဲတစ်ပွဲနဲ့ပတ်သက်ပြီးကျွန်တော်တို့ရဲ့မြန်မာဂုံဆောင်ဂျော်ရှူအာပန်ကမကြာခင်သူပရိသတ်တွေကိုထုတ်ဖော်ပြလာမယ်လို့သူရဲ့ Instagram ထဲမှာသူရေးသားထားတယ်လို့ကျွန်တော်မနေ့ကပြောသွားတယ်ဒီနေ့ကျွန်တော်ကအဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးအတီးပြုတ်မှာဖြစ်တယ်အတီးပြုတ်မှာဖြစ်တဲ့အခါမှာဘာတွေကိုအတီးပြုတ်မှာလဲဘာတွေကိုဆိုလိုချင်တာလဲဆိုတာကိုဒီကနေ့ကျွန်တော် sharing လုပ်တော့မှာဖြစ်တယ်အားလုံးမင်္ဂလာပါကျွန်တော်ကတော့အောင်မြူလို့ခေါ်ပါတယ်ဒီကနေ့ချရတဲ့မိတ်ဆွေတွေနဲ့အတူဒီလိုမျိုးတဖန်ပြန်လဲပြီးတော့ဆုံတွေ့ရတာအလွန်ကိုဝမ်းမြောက်ဝမ်းသာစရာကောင်းတဲ့အချက်လေးတစ်ချက်ဖြစ်ပါတယ်โอเคကျွန်တော်တို့လူရည်တို့ရှင်ကိုတွားကြအောင်ဒီကနေ့ကျွန်တော်အဓိက sharing လုပ်တော့ရှင်တဲ့အချက်လေးတစ်ချက်ကတော့ပထမဆုံးတစ်ချက်ပေါ့နော်အဲ့ဒီတစ်ချက်ကဘာလဲဆိုတော့အခု Joshua Ban နဲ့ Pantoja က UFC ပွဲနော် UFC ပွဲနော် Joshua Ban နဲ့ Pantoja ကပွဲကအတီးဖြစ်နေပြီးအတီးဖြစ်တာတောင်မကပဲနဲ့သူတို့ရဲ့ထိုးမဲ့လာကထွက်လာပါပြီဘယ်လာမှာသူတို့ညှော့ရှင်းပြိုင်ထိုးသက်ကစားမလဲဆိုတာကိုဒီကနေ့ကျွန်တော် sharing လုပ်တာမှာဖြစ်တယ်သူတို့ညှော့တကယ်ကိုအချိတ်အနှိတ်မကြည်ပွဲကစားရမယ်လာကတော့ဒီ6လပိုင်း19ရက်နေ့အတိအကျနော်6လပိုင်း19ရက်နေ့6လပိုင်း19ရက်နေ့နော်အဲ့နေ့မှာသူတို့နှစ်ဦးဟာရှင်းပြိုင်ထိုးသက်ကစားမှာဖြစ်တဲ့မကြည်ပွဲလေးတပွဲဖြစ်တယ်လို့ကျွန်တော်ဒီကနေ့မိတ်ဆွေညီကိုမမတွေကိုကျွန်တော် sharing လုပ်တော့ချင်တာဖြစ်တယ်မျှဝေပေးချင်တာဖြစ်တယ်မကြည်ပွဲဆိုတာကလုံးဝကြည့်လို့ကောင်းတယ်မကြည်ပွဲဖြစ်တဲ့အကြောင်းရင်းကလည်းကျွန်တော်တို့ညီကိုတွေအားလုံးဒီလောကကကြည့်တဲ့လူတွေဆိုရင်အကလုံးသိလိမ့်မယ်ဒီ boxing လောကကိုကြည့်ရင် UFC ပွဲကိုကြည့်ရင်သိရလိမ့်မယ်ဘာကြောင့်မကြည်ပွဲလို့ပြောရတာလဲဆိုတာကိုကျွန်တော်ဒီအကြောင်းအရာလေးကိုအသေးစိတ်ရှင်းပြမနေတော့ဘူးပြီးခဲ့တဲ့ပွဲတုန်းကသူတို့နှစ်ယောက်ကစားတယ်ကစားပြီးတော့ပန်တိုဂျာကအရှုံးခဲ့တယ်ခပတ်ပေးလိုက်ရတယ်ဒီတစ်ခါပန်တိုဂျာကပြန်လေပြီးတော့ဆင်ခေါ်လာတယ်သူ့ရဲ့ခပတ်ကိုသူပြန်ယူမယ်လို့သူကအတီးပြုတ်ပြီးတော့ရေးရေးဝုန်းနဲ့သူကပြောလာတာဖြစ်တယ်အဲ့ကြောင့်သူတို့နှစ်ယောက်ကမကြည်ပွဲဆိုတာကိုဒီကနေ့ကျွန်တော်ပြောသွားတာဖြစ်တယ်ကျွန်တော်တို့ဒီပွဲလေးနဲ့ပတ်သက်ပြီးကျွန်တော်တို့ကောင်းကောင်းလေးမြင်တွေ့ရတော့မှာဖြစ်တယ် UFC ပွဲနော်6လပိုင်း19ရက်နေ့နော်အတိအကျပဲเนาะအဲ့ဒါเนาะ6လပိုင်း19ရက်နေ့အဲ့ဒါက UFC နဲ့ပတ်သက်တဲ့ပွဲပဲကျွန်တော်ပြောသွားတာဖြစ်တယ် One Championship နဲ့ပတ်သက်တဲ့ပွဲကတော့နောက်ဗီဒီယိုမှာကျွန်တော် sharing လုပ်သွားမှာဖြစ်တယ် One Championship ကကျော်စွာဝင်းနဲ့လိတ်နင်ဂျာရဲ့ပွဲကဘယ်နေ့ဖြစ်မှာလဲအတီးဖြစ်မှာလားမဖြစ်ဘူးလားဆိုတာကိုနောက်ဗီဒီယိုမှာကျွန်တော် sharing လုပ်သွားမှာဖြစ်တယ်ဒီကနေ့ကတော့ဒီလောက်ပါပဲကျွန်တော်ဗီဒီယို clip ကိုကြည့်တော့မိတ်ဆွေညီကိုမအရောက်တိုင်းကိုကြီးကြမှာချင်းကိုကြီးချမ်းသာချင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော်ဗီဒီယို clip ကိုဒီမှာလည်းပဲအဆုံးသတ်လိုက်ပါတယ်အရောက်စတိုင်းကျေးဇူးအများကြီးတင်ပါတယ်